ရှေးဥစွာဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်တရားဒေသနာကိုဝင်ငါခွေပေးတဲ့ဆရာဘွေထုကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဒီမနေ့ကမှကျွန်တော်ဝင်ငါမဲ့အဓိကကြမ်းချက်ကတော့ဆာလံကြားအခန်းကြီး126အငယ်9နေပြီးတော့6ဖြစ်ပါတယ်เนาะမျက်ရည်ကျလျက်မျိုးစိကျဲသောသူတို့သည်ရွှေလန်းလျက်စပားရိတ်ကြလိမ့်မည်မျက်ရည်ကျလျက်ကျဲရာမျိုးစိကိုဆောင်ရွက်ထွက်သွားသောသူသည်ကောက်လန်းများကိုဆောင်ရွက်ရွှေလန်းသောစိတ်နှင့်အမှန်ပြန်လာလိမ့်မည်เนาะဒီတမန်ကျမ်းစာကတော့เนาะဆာလံဆရာကကျွန်တော်တို့ကိုခွန်အားပေးတဲ့ကျမ်းပါပဲဖြစ်ပါတယ်เนาะကျွန်တော်တို့အခက်တွေဘယ်လောက်ပဲကြော်ရစေဒီနေ့ကြရင်ကျွန်တော်တို့ဒီအောင်မြင်တဲ့ဝမ်းမြောက်ခြင်းနဲ့ကျွန်တော်တို့ဆုံးသတ်မှာဖြစ်ပါတယ်เนาะဘာဖြစ်လဲဆိုတော့ဒီဆာလံဆရာကကျွန်တော်တို့ဒီလေသမားတူအနေနဲ့ပုံဥမာပေးပြီးတော့သူကခွန်အားပေးတာဖြစ်ပါတယ်မျိုးစေ့ကိုเนาะမျက်ရည်နဲ့ကျဲတယ်ဆိုတာသူတို့ကခက်လှုပ်ရတဲ့ပြီးတော့မှဒီအောင်မြင်တဲ့ပျော်ရွှင်ဝမ်းမြောက်ခြင်းနဲ့เนาะစပားကိုရဲရမယ်ဆိုတာသူအဲ့ဒီဥပမာလေးနဲ့ပေးထားတာဖြစ်ပါတယ်เนาะဒါကြောင့်ကျွန်တော်တို့ရဲ့ဘောအသက်တာမှာခက်ဘယ်လိုပဲရှိနေပါစေကျွန်တော်တို့ဒီဘုရားသခင်ကျွန်တော်တို့ကိုမဆာချပြီးကျွန်တော်တို့ဒီဝမ်းမြောက်ပျော်ရွှင်တဲ့အသက်တာနဲ့ကျွန်တော်တို့အဆုံးသတ်မှာဖြစ်ပါတယ်ဆိုတာဒီဆာလံဆရာကကျွန်တော်တို့ကိုခွန်အားပေးတာဖြစ်ပါတယ်เนาะကျွန်တော်ကတော့အတိတ်ပဲရိုးလေးပဲဖွင့်ဆိုချင်ပါတယ်เนาะမျက်ရည်ရဲ့နောက်ွယ်မှာအောင်မြင်ခြင်းရှိတယ်ဝမ်းမြောက်ခြင်းရှိတယ်ဆိုတာကျွန်တော်အဲ့လိုအတိတ်ပဲရိုးလေးပဲဖွင့်ဆိုထားပါတယ်เนาะမျက်ရည်နဲ့ပတ်သက်လို့ကျွန်တော်ဖတ်ဘူးတဲ့စာအုပ်တော်အထက်မှာတော့ဘယ်လိုပြောထားလဲဆိုတော့မျက်ရည်မှာတဲ့ရေက100%ပဲပါတယ်မျက်ရည်ကရေက100%ပဲပါတယ်ကြာတဲ့99%မှာကျွန်တော်တို့မှာဒီနှလုံးသားနေပြီးတော့စိတ်ခံစားပြီးတော့မှထွက်ပေါ်လာတဲ့အရာနဲ့တိဆောက်ထားတာဖြစ်တယ်ဒါကြောင့်မျက်ရည်ဆိုတာဒီတန်ဖိုးအရန်ကြီးတယ်เนาะဒါကြောင့်မလို့ဒီအရေးတကာရေထက်မှာတော့မျက်ရည်ကတာဖို့အကြီးဆုံးပဲเนาะမျက်ရည်ထဲမှာတော့မိဘမျက်ရည်တာဖို့ကြီးတယ်เนาะဒီထက်ကြီးမားတဲ့မျက်ရည်ကြတော့သခင်မျက်ရည်ပဲဖြစ်ပါတယ်เนาะဒါကြောင့်မလို့ကျွန်တော်ဒီကနေ့ဟောမယ့်တရားဟောချက်ခေါင်းစဉ်ကတော့ဘုရားသခင်နဲ့ဆိုင်သောမျက်ရည်ပဲလို့ကျွန်တော်ဟောချင်ပါတယ်เนาะ3ချက်ပဲဟောမှာဖြစ်ပါတယ်เนาะပထမဦးဆုံးတစ်ချက်ကတော့ဘာမှတွေ့ရလဲဆိုတော့ထွက်မြောက်ရာကြားအခန်းကြီး3ငယ်9မှာယခုတွေလည်းဣသရေလအမျိုးသားတို့ငိုကြွင်းသောအတာသည်ငါထာတို့တက်ရောက်၍သူတို့ကိုအကုတုလူတို့သည်ငင်းဆဲခြင်းအမှုကိုလည်းငါမြင်ရပြီเนาะပထမဆုံးမျက်ရည်တစ်ခုကြတော့ဒါဣသရေလတွေရဲ့မျက်ရည်လို့ဖြစ်ပါတယ်เนาะဣသရေလလူမျိုးတွေဟာဒီအကုတုပြည်မှာအဲ့တဲ့နေခဲ့တာနှစ်ပေါင်း430တိဖြစ်ပါတယ်ဒါကြောင့်မလို့သူတို့ဒီเนาะဟိုးအရင်တော့ကသူတို့ဒီအယောက်80ပဲဒီအကုတုပြည်ရောက်လာတယ်เนาะယောသတို့နဲ့စပြီးတော့เนาะအကုတုပြည်မှာအယောက်80ပဲဖြစ်တယ်ဒါမဲ့ဒီနှစ်ပေါင်း430ဖြစ်တဲ့အခါကျတော့လူတွေကအများကြီးဖြစ်သွားတယ်တဲ့အခါကျတော့เนาะအဲ့ဒီဘယင်ကသူတို့အရန်ကြောက်ပြီးတော့သူတို့ပုံကမှာဆိုလို့သူတို့ကျွန်းခံခိုင်းနေတာယောသမသေးခင်တော့ဆိုလို့ရှိရင်သူတို့ကကောင်းမွန်နဲ့နေရတယ်ယောသကြတော့သူကအသက်110မှာသူကသေသွားတယ်သူသေသွားတဲ့အခါကျတော့နောက်ပိုင်းကျတော့တက်လာတဲ့ဘယင်တွေကယောသရဲ့အမျိုးတွေဒီဣသရေလလူမျိုးတွေသူတို့ကမသိတော့ဘူးเนาะယောသကိုသူမသိတော့ဘူးယောသတစ်ချိန်တော့ကဘယင်ခံဖြစ်ပေမဲ့နောက်ပဲတက်လာတဲ့ဘယင်တွေဟာယောသကိုမသိတော့ပါဘူးเนาะဒါကြောင့်မလို့ဒီဣသရေလလူမျိုးတွေကအများပွားလာတဲ့အခါကျတော့သူတို့ကိုကြောက်ပြီးတော့သူတို့ကိုကြုံခံခိုင်းတယ်သူတို့ပုံကမှာဆိုလို့ဒါကြောင့်မလို့เนาะဣသရေလလူမျိုးတွေဟာကြုံခိုင်းနေရတဲ့အခါမှာเนาะစင်ရဲနဲ့ရိုက်ပုတ်ခြင်းကိုလည်းခံရတယ်ညင်ပါနှိမ့်ဆက်ခြင်းလည်းခံရတယ်ဒါကြောင့်မလို့
ဒီဣသရေလလူမျိုးတွေဟာနော်ဘုရားသခင်ကိုအော်ခေါ်တယ်တဲ့နော်ကရင်လိုပြောလို့ရှိရင်ကော့ပသူကော့ပသောတဲ့နော်ဒါကြောင့်မလို့ဒီမှာဒီကြားဘက်မှာကြတော့ဒီငိုကျွင်းသောအတာဒီငါထာတို့ရောက်လာပြီတဲ့နော်အဲ့ဒါဒီကြားဘက်ကြတော့ဘုရားသခင်ကမောရှေကိုခေါ်ပြီးတဲ့အချိန်မှာမောရှေကိုပြောတဲ့စကားဖြစ်ပါတယ်ဒါကြောင့်မလို့မောရှေကိုအခုတို့ပြည်ပြန်ပြီးတော့ဣသရေလလူမျိုးတွေကတင်ဖို့ဘုရားသခင်ကခိုင်းစေခြင်းဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီဘယ်လိုပြောမလဲဆိုဘုရားသခင်ကိုခေါ်တဲ့အခါမှာနော်ကျွန်တော်တို့ငိုကြွေးပြီးတော့ခေါ်လို့ရှိရင်ဘုရားသခင်ဆိုတာထူးမယ်ဆိုတာဒါဒီကျမ်းပိုင်အဖြစ်တက်တယ်ပဲနော်ဘုရားသခင်စီတက်လာတဲ့ဒီငိုကြွေးသောအတန်ဟာဘုရားသခင်စီရောက်မယ်ဆိုတာဒီဣသရေလလူမျိုးတွေကအဲ့လိုမျိုးပဲအော်ခေါ်တယ်ဆိုတာနော်ဘုရားသခင်ကမောရှေကိုသူပြောပြခြင်းဖြစ်ပါတယ်ဒါကြောင့်မို့မောရှေကိုစေလို့ပြီးတော့ဒီဣသရေလလူမျိုးတွေကိုအဂုတုပြည်ကနေပြီးတော့ကျွန်ဘဝနေပြီးတော့လွတ်မြောက်ဖို့မောရှေကိုကြီးမားသောတောင်းပေးပြီးတော့ခိုင်းစေခဲ့တာအချင်းဖြစ်ပါတယ်နော်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာလည်းပဲအခုကြုံတွေ့နေရတဲ့အခက်အခဲတွေအများကြီးရှိတယ်ဖိနှိပ်ချုပ်ချယ်မှုတွေအများကြီးရှိဒါပေမဲ့နော်ကျွန်တော်တို့ဒီဘုရားသခင်ကိုအမြဲတမ်းအော်ခေါ်ပြီးတော့ဘုရားသခင်စီမှာဆုတောင်းမယ်ဆိုလို့ရှိရင်ဘုရားသခင်နားညောင်းမယ်ဆိုတာကျွန်တော်ယုံကြည်တယ်နော်ဒါကြောင့်မလို့ဒီဣသရေလလူမျိုးတွေကဘုရားသခင်ခေါ်တဲ့အခါမှာဘုရားသခင်ထူးတယ်ဘုရားသခင်ကမောရှေကိုပြန်ပြီးတော့ဆေလို့ပြီးတော့ဒီကြီးမားသောလှုပ်ဆောင်မှုကိုဘုရားသခင်ခိုင်းစေခြင်းပဲဖြစ်ပါတယ်နော်ဒါတော့ပထမတစ်ချက်ဖြစ်ပါတယ်နော်ဒုတိယမျက်ရည်ကြတော့နော်ဓမ္မရာဇဝေပထမဆောင်အခန်းကြီး1ငယ်30မှာတွေ့ရတယ်နော်ဟာနသည်ညွန့်ငယ်သောစိတ်နှင့်ထ၍မျက်ရည်များစွာကျလျက်ထာဝရဘုရားကိုဆုတောင်းသည်ကားတဲ့နော်ထာဝရဘုရားကိုသူဆုတောင်းတယ်တဲ့မျက်ရည်နဲ့ဆုတောင်းတယ်တဲ့အေလကာနာသည်တဲ့မယား2ယောက်ရှိတယ်မယား2ယောက်တယောက်ကဟာနာတယောက်ကပေနိနာသူမယား2ယောက်ထဲမှာပေနိနာကသားသမီးတွေထွန်းကားတယ်ဟာနာကသားသမီးမရှိဘူးကလေးမမွေးနိုင်ဘူးဒါကြောင့်မလို့သူကအမြဲတမ်းရန်သူကသူ့ကိုအမြဲတမ်းနှိပ်စက်တယ်ပြောတယ်နော်ဘာဖြစ်လဲဆိုတော့အဲ့ဒီအခါမှာဆိုလို့ရှိရင်အမျိုးသမီးတစ်ယောက်ကကလေးမမွေးဘူးဆိုလို့ရှိရင်မြုံတယ်ဆိုလို့ရှိရင်တော့လူတွေကအများအဖြစ်ကဲ့ရဲ့ကြတယ်အဲ့ဒါကြောင့်မလို့ဒီဟာနာကအမြဲတမ်းကဲ့ရဲ့ခြင်းခံရတဲ့အခါမှာအမြဲတမ်းရန်သူတွေတိုက်ခိုက်ခြင်းခံရတဲ့အခါမှာ तू ကဘလို့မှမခံနိုင်ဘူးသူ့ယောက်ျားကသူ့ကိုပို့ချစ်တယ်ဒါပေမဲ့အဲ့ဒီပို့ချစ်တဲ့အချက်က तू ကဘယ်လိုပြောခလေးမရတဲ့အခြေအနေနဲ့မတူဘူး तू ဘလောက်ပဲချစ်နော် तू ခလေးမရတာကတော့ तू အမြဲတမ်းစိတ်ဆေးရနေရတယ်ရန်သူတွေလည်းအမြဲတမ်းတိုက်ခိုက်နေရတယ်ဒါကြောင့်မို့တနေ့မှကြတော့အဲ့ဒီဟာနာကဒီဗိမာန်တော်မှာတောင်းပြီးတော့ဆူတောင်းပြီးတော့မျက်ရည်ကြားပြီးတော့ဆူတောင်းတယ်တကယ်ကျိုးပဲ့ခြင်းမနဲ့နှလုံးသားနဲ့နော်ညှိုးငယ်သောစိတ်နဲ့ဘုရားသခင်ကိုဆူတောင်းတယ်မျက်ရည်ကြားပြီးတော့ဆူတောင်းတယ်ပါးစားပဲလှုပ်တယ်အတန်မထွက်ဘူးနော်အဲ့လိုမျိုးဆူတောင်းတဲ့အခါကြတော့နော်ဘုရားသခင်ကနားညောင်းတယ်ပြီးတော့ तू ဆူတောင်းတဲ့အခါမှာသစ္စာဂတိနဲ့ तू ဆူတောင်းတယ်ဘယ်လိုဆူတောင်းလဲဆိုတော့ဘုရားသခင်ကသူ့သားပေးလို့ရှိရင်ဘုရားသခင်စီကအဲ့ဒီသားကိုဘုရားသခင်ကိုပြပေးမယ်ဘုရားသခင်ရဲ့အမှုတော်မှာညမှာအမြဲတမ်းပြန်ပြီးတော့ပေးမယ်ဆိုတာ तू အဲ့ဒီဂတိသစ္စာနဲ့ तू တောင်းတယ်လို့တွေ့ရပါတယ်နော်ဒါကြောင့်မလို့ဘုရားသခင်ကသူ့အဖြစ်ပေးတယ်သူဒီကလေးမွေးလေအဲ့ဒီမွေးလာတဲ့ကလေးကရှမွေလာဖြစ်ပါတယ်နော်အဲ့ဒီရှမွေလာကလေးကနှုတ်ဖွာတဲ့အခါမှာသူတို့ဒီသူဒီဘိမာန်တော်သွားပြီးတော့ပရောဖက်အေလိထာမှာသူသွားပြီးတော့အပ်ပြီးတော့ဘုရားသခင်ရဲ့အမှုတော်များမှာသူပါဝင်ရတဲ့အခွင့်ကိုသူဘယ်လိုပြောသစ္စာဂတိကိုသူကတည်စေတယ်နော်တည်တဲ့အတွက်ကြောင့်တော့ဒီဟာနာဒီနောက်ပိုင်းကျတော့သူဒီဘုရားသခင်ကောင်းကြီးပေးပြီးတော့သူဒီကလေးယောက်ျားလေး3ယောက်နဲ့မိန်းကလေး2ယောက်ထမွေးတယ်လို့တမန်ကျမ်းစာကဖော်ပြထားပါတယ်နော်ဒါကြောင့်မို့ကျွန်တော်တို့ဒီ
ရန်သူတွေအများကြီးတိုက်ခိုက်တဲ့အခါမှာကျွန်တော်တို့မခံနိုင်တဲ့အခါမှာကျွန်တော်တို့ဒီဘုရားသခင်ကိုကြိုးပဲ့ခြင်းမှာတော့နှလုံးသားနဲ့ဆုတောင်းပြီးတော့မျက်ရည်ကျဆုတောင်းပြီးတော့ဂတိသစ္စာနဲ့ဆုတောင်းတဲ့အခါမှာဘုရားသခင်ဒီနားညောင်းပြီးတော့ဘုရားသခင်ပေးသနာတော်မူတယ်ဆိုတာကျွန်တော်တို့ဒီမှာဟာနာအဖြစ်ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာလည်းပဲကျွန်တော်တို့ဒီကြိုးပဲ့ခြင်းမှာတော့နှလုံးနဲ့ဘုရားသခင်စီမှာမျက်ရည်ကျဆုတောင်းရင်ဘုရားသခင်ပေးမယ်ဆိုတာကျွန်တော်လုံးဝယုံကြည်ပါတယ်เนาะပြီးတော့နောက်ဆုံးတစ်ချက်ဖြစ်တဲ့မျက်ရည်ကြတော့ဒါဝိရဲ့မျက်ရည်ပဲဖြစ်ပါတယ်ဒါဝိရဲ့မျက်ရည်ပဲဖြစ်ပါတယ်เนาะဓမ္မရာဇဝေဒုတိယဆောင်ခန်းကြီး7အငယ်20မှာဘယ်လိုရေးထားလဲဆိုတော့ဒါဝိကသူငယ်အသက်ရှင်စီအခါဘုရားသခင်သည်ငါ့ကိုတနာတော်မူ၍သူငယ်အသက်ကိုချမ်းသာပေးတော်မူမီကိုအဘယ်သူဆိုနိုင်သနည်းဟူအောက်မေ့လျက်ငါသည်အစာရှောင်၍ငိုကြွေးလျက်နေ၏တမန်ကျမ်းစာထဲမှာဖတ်မယ်ဆိုလို့ရှိရင်အများအဖြစ်ဒါဝိမျက်ရည်တော်တော်များတယ်ဆာလာကျမ်းထဲမှာလည်းဒါဝိရဲ့မျက်ရည်เนาะသူကဘုရားသခင်ရဲ့ဘူးတော်ထဲမှာသူ့ရဲ့မျက်ရည်ရှိတယ်ဆိုတာဘုရားသခင်ရဲ့စည်ရင်းထဲမှာရှိတယ်ဆိုတာ तू ကသိတယ်เนาะ तू အမြဲတမ်းငိုနေရတယ်အမြဲတမ်းကြိုးပဲ့ကြင်မွားတယ်နှလုံးသားနဲ့ तू ငိုနေရတယ်เนาะမျက်ရည်ကဒီမျက်လုံးထဲမှာမထွက်လာသေးတယ်အောင်လဲကျွန်တော်တို့နှလုံးသားထဲမှာအမြဲတမ်းထွက်လာတယ်ဆိုတာဒီဒါဝိအဖြစ်ကျွန်တော်တို့သိရတယ်ဒါကြောင့်မလို့ဒီကျမ်းပဲကြတော့ तू သူ့သားအတွက် तू ကအစာရှောင်ပြီးတော့ဆုတောင်းတယ်ငိုကြွေးတယ်ဆုတောင်းတယ်ဘာပလဲဆိုတော့ तू ကဘာတရှိပါနဲ့ तू ကမားရွေးတဲ့အခါမှာဘာတရှိပါရဲ့ယောက်ျားကိုလည်း तू ရှေ့တန်းကိုပို့ပြီးတော့စစ်တိုက်ခိုင်းပြီးတော့တေးစေတယ်ဒါကြောင့်မလို့ तू ဟာနော် သူများယောက်ျားကိုတတ်တယ်သူများမယားကိုသိမ့်ပတ်တယ်အဲ့ဒါကြောင့်မို့ तू ကသားလေးတစ်ယောက်မွေးလာတယ် तू သားလေးတစ်ယောက်မွေးလာတဲ့အခါမှာဘုရားသခင်ကပရောဖက်နာသာကိုစစ်လို့ပြီးတော့ဒါဝိမင်းကြီးစီကိုသွားခိုင်းတယ်သွားပြီးတော့ဆုံးမခိုင်းတယ်ဒါပရောဖက်နာသာကဒါဝိမင်းကြီးစီလာပြီးတော့ तू ကဆုံးမဖို့ तू လာတဲ့အခါမှာ तू ဥပမာလေးတစ်ခုနဲ့ तू ကပေးပြီးတော့ तू ကလာပြီးတော့ဆုံးမတယ်နော်ဒါတစ်ခါတော့ကတဲ့တထေးကြီးတစ်ယောက်ရှိတယ်တထေးကြီးတစ်ယောက်ကနော်တိုးနွားတွေအများကြီးရှိတယ်ဒါပေမဲ့စေရင်သားတစ်ယောက်ရှိတယ်စေရင်သားတစ်ယောက်မှာတဲ့သူကသိုးမလေးတစ်ကောင်ပဲရှိတယ်တဲ့နော်သူသိုးမလေးတစ်ကောင်ပဲရှိတယ်ဒါပေမဲ့တနေ့ကျတော့ဒီတထေးမှာ तू ကဧည့်သည်ကိုပြုတ်တဲ့အခါမှာနော် तू ဧည့်သည်ကိုပြုတ်တဲ့အခါမှာတဲ့သူ့မှာကျွဲသူ့မှာသိုးနွားတွေအများကြီးရှိရတဲ့နဲ့သူ့မှာဧည့်သည်ကိုဒီသူ့သိုးနွားတွေနဲ့မချက်ကျွေးပဲနဲ့ तू ကစေရင်သားတစ်ယောက်ရဲ့သိုးမလေးတစ်ကောင်ကိုယူပြီးတော့တတ်ပြီးတော့ချက်ကျွေးလိုက်တယ်အဲ့ဒီဥပမာလေးနဲ့ပေးတဲ့အခါမှာဒါဝိမင်းကြီးကအရာတွေစိတ်ဆိုးဒေါသတွေထွက်ပြီးတော့အဲ့ဒီတထေးကနော်အင်ကာအမသိရမယ်အင်ကာအမသိရမယ်ပြီးလို့ရှိရင် तू လှုပ်တဲ့ဟိုမှာတိုးလေးစပြယော်ရမယ် तू အဲ့လိုပြောတာဒေါသထွက်ပြီးတော့ तू အဲ့လိုပြောတဲ့အချိန်မှာ prophet နာသာကဘယ်လိုပြောလဲဆိုတော့အဲ့ဒါတခြားလူမဟုတ်ဘူးဘေးမင်းကြီးကိုယ်တိုင်ဖြစ်တယ်နော်ဘေးမင်းကြီးကဒီဥရိယကိုတတ်ပြီးတော့ဥရိယမင်းမကိုသိမ့်ပတ်တယ်တဲ့ဒါကြောင့်မလို့ဘုရားသခင်ကသူ့စေလွတ်တာပေါ့နော်လာပြီးတော့ဆုံးမဖို့စေလွတ်တာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီအချိန်ကျမှဒါဝိမင်းကြီးကတော်တော်လေးကိုဘယ်လိုပြောမလဲတတိယဝါတာပေါ့နော်သူတတိယပြီးတော့မှအဲ့ဒါကြောင့်မှ तू ကနောင်တနေရပြီးတော့ तू ကဘုရားသခင်စီကိုပြပြီးတော့ဝန်ချတောင်းပါတဲ့ကျိုးပဲ့ကြင်မတဲ့နှလုံးသားနဲ့ तू တောင်းပါအဲ့လိုမျိုးဒါပေမဲ့တဲ့ဘုရားသခင်ကပြောတယ်ဒါဝိမင်းကြီးရဲ့အပြစ်ကတော့ဘုရားသခင်လွတ်တယ်တဲ့ဒါပေမဲ့အခုသားငယ်သည်တဲ့ဆက်အသက်မရှိဘဲနဲ့သေရမယ်တဲ့ဒီမွေးလာတဲ့ဒီသားလေးကတော့ဘုရားသခင်ကတော့ तू ပြပြီးတော့ရုပ်သိမ်းမယ်ပေါ့အဲ့ဒါနဲ့ပရောဖက်နာသာကပြောပြီးတော့ပရောဖက်နာသာပြန်တဲ့အချိန်မှာသူ့ရဲ့သားလေးကို तू ကသားလေးကနေမကောင်းဖြစ်သွားတယ်နေမကောင်းဖြစ်တဲ့အချိန်မှာနော်အဲ့ဒီအချိန်ကျတော့ဒါဝိမင်းကြီးကခုန
ကျွန်တော်ဖားထားတဲ့ကြားဘက်လေးပေါ့နော်သူငယ်အသက်ကိုချမ်းသာပေးတော်မူမီကိုအဘယ်သူဆိုနိုင်တယ်ဟုအောင်းမေးလျက်စားရှောင်၍ငိုကြွေးလျက်နေ၏တဲ့အဲ့ဒီအချိန်မှာတော့သူသားအတွက်ဘုရားသခင်ကသူ့ကိုဒီသားကဘုရားသခင်ကသူကဆက်သေရမယ်ဆိုတာဘုရားသခင်ကပြောထားပြီးသားဒါပေမဲ့ဘုရားသခင်ကဘယ်လိုဒီကလေးရဲ့အသက်အသေးမယ်ရှင်မယ်ဆိုတာသူတို့ကျွန်တော်တို့လက်ထက်မှာမရှိဘူးတဲ့ဘုရားသခင်လက်ထက်မှာပဲရှိတယ်ဒါကြောင့်မလို့ तू အစာရှောင်ပြီးတော့ဆူတောင်းမယ်လို့ तू အဲ့လိုတွေးပြီးတော့တကယ်လှုပ်လက်တာပေါ့နော် तू အစာရှောင်တယ်ဆူတောင်းတယ်ငိုကြွေးတယ် तू လှုပ်တယ်9ရက်မြောက်မှာတဲ့ तू ကလေးကသေပါတယ် तू လိုချင်တဲ့အဖြေမဟုတ်ခဲ့ပေမဲ့ဘုရားသခင်ပေးတဲ့အဖြေက तू လက်ခံတယ်ဆိုလိုချင်တဲ့သဘောကဒါဝိမင်းကြီးနဲ့ဘုရားသခင်နဲ့ကညီသက်ချင်းရှိတယ်သူဘုရားသခင်ရဲ့အဖြစ်ကိုသူလက်ခံတဲ့အတွက်ကြောင့်သူနဲ့ဘုရားသခင်ကညီသက်ချင်းရှိတယ်ညီသက်ချင်းဆိုတဲ့သဘောကဟေဘရဲလိုဆိုလို့ရှိရင်ရှလုံးတဲ့နော်ရှလုံးဆိုလို့ရှိရင်ဘုရားသခင်နဲ့ညီသက်ချင်းဘုရားသခင်ညီသက်ချင်းဆိုလိုချင်းသဘောဖြစ်တယ်ဒါကြောင့်မလို့ तू ကဘုရားသခင်နဲ့ညီသက်ချင်းရှိတဲ့အတွက်ကြောင့် तू ကမြင်ကနေထပြီးတော့ရေချိုးစီလဲအဝတ်အစားလဲပြီးထာဝရဘုရားရဲ့အိမ်တော်သို့သွားပြီးတော့ကိုးကွယ်ပြီးမှနားတော်ကနေပြန်လာပြီးတော့အစာစားတယ်ဆိုလိုချင်တဲ့သဘောကတော့ညီသက်ချင်းရှိတယ်ဆိုတာဒါဝိမင်းကြီးကပြတ်သားခြင်းဖြစ်ပါတယ်ခါလေးကြတော့ကျွန်တော်တို့ဘဝရဲ့အသက်တာမှာကျွန်တော်တို့လိုချင်တဲ့အဖြစ်ဘုရားသခင်စီမှာဆူတောင်းလို့မရတဲ့အခါကျတော့ကျွန်တော်တို့ကတစ်ခါကျတော့ဘုရားသခင်ကိုအပြည့်တင်တတ်တဲ့လူမျိုးတစ်ခါလေဖြစ်မှာပဲเนาะဒါပေမဲ့ဒါဝိမင်းကြီးကအဲ့လိုမဟုတ်ဘူးဒါဝိမင်းကြီးကဘုရားသခင်ပေးတဲ့အဖြစ်ကိုသူလက်ခံတယ်เนาะလက်ခံတယ်ဘုရားသခင်ကိုဘုရားသခင်ပေးတဲ့အဖြစ်ကိုသူလက်ခံတယ်ညီသက်ချင်းနဲ့ဘုရားသခင်ကိုလက်ခံတဲ့အတွက်ကြောင့်သူနောက်တစ်ခါသူနဲ့ဗာတရှိပါနဲ့နေတဲ့ခါမှာလို့ဘုရားသခင်ကနောက်ထပ်သားလေးတစ်ယောက်ထောက်မွေးတယ်လို့เนาะနောက်ထပ်သားမွေးတဲ့အခါမှာသူကသူ့သားကိုရှောလမုန်လို့အမည်မဲ့ထားပေးတယ်ရှောလမုန်ဆိုတဲ့အတိတ်ဘယ်ကလည်းရှလုံးပဲလေနော်ရှလုံးနဲ့လာတာညီသက်ချင်းအတိတ်ပဲရပါတယ်เนาะဘုရားသခင်နဲ့သူနဲ့ကဒီရှောလမုန်မွေးလာပြီးတော့မှသူနဲ့ဘုရားသခင်နဲ့ညီသက်ချင်းရှိတာမဟုတ်ဘူးဘုရားသခင်နဲ့ရှောလမုန်မမွေးခင်ကတည်းကเนาะဒီမမွေးခင်ကတည်းကသူ့မှာလည်းဘုရားသခင်နဲ့ညီသက်ချင်းရှိတယ်ဆိုတာသူကဖော်ပြထားတာဖြစ်တယ်ဒါကြောင့်မလို့ရှောလမုန်မွေးလာတော့မှသူဒီเนาะရှောလမုန်လို့အမည်ပေးထားတာဖြစ်ပါတယ်လို့ဒါကြောင့်မလို့ဘုရားသခင်လည်းပဲပရောဖက်နာတာကိုစစ်လို့ပြီးတော့အဲ့ဒီကလေးလေးရဲ့နာမည်ကိုယေဒီဒီလို့အမည်ပေးထားပါတယ်လို့ယေဒီဒီဆိုတာလည်းအင်္ဂလိပ်လိုဆိုလို့ရှိဂျတဒါယတဲ့ဂျတဒါယအတိတ်ပဲဆိုတာထာဝရဘုရားချစ်တော်မူသောသူလို့အတိတ်ပဲရပါတယ်เนาะဒါကြောင့်မလို့ဒါဝိမင်းကြီးအသက်တာမှာဘုရားသခင်ပေးတဲ့အဖြစ်တာသူအမြဲတမ်းလက်ခံတယ်ဘုရားသခင်ဆိုတာဘယ်တော့မှမမားဘူးဆိုတာသူအမြဲတမ်းလက်ခံနိုင်တဲ့လူတယောက်ဆိုတာကျွန်တော်တို့နားလည်ရပါတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဒါဝိမင်းကြီးလိုပဲဘုရားသခင်ကိုဘယ်တော့မှအပြစ်မတင်ပဲနဲ့ကျွန်တော်တို့တစ်ခါလေကြာဆူတောင်းမပြည့်တဲ့အခါကျလို့ရှိရင်ဘုရားသခင်ကိုအပြစ်မတင်ပဲနဲ့ဘုရားသခင်ရဲ့အဖြစ်ကိုကျွန်တော်တို့လက်ခံနိုင်ဖို့ဒီဒါဝိမင်းကြီးအဖြစ်ကျွန်တော်တို့ပိုသက်သေယူရမှာဖြစ်ပါတယ်နော်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့မျက်ရည်ရဲ့နောက်ွယ်မှာအောင်မြင်ခြင်းရှိတယ်ဆိုတာဒီပထမတစ်ခုနှစ်ခုကြတော့เนาะပထမမျက်ရည်ဒုတိယမျက်ရည်ကြတော့အောင်မြင်ခြင်းရှိတယ်ဒါပေမဲ့တတိယမျက်ရည်ဖြစ်တဲ့ဒါဝိမင်းမျက်ရည်ကြတော့เนาะလိုချင်တဲ့အဖြစ်မရပါဘူးမရပေမဲ့ဘုရားသခင်ရဲ့အဖြစ်ကိုသူလက်ခံပြီးတော့ညီသက်ခြင်းနဲ့ဘုရားသခင်နဲ့ညီသက်အမြဲတမ်းညီသက်နေတဲ့အတွက်ကြောင့်သူဒီကောင်းကြီးမင်္ဂလာရရှိခါစားရတယ်ဆိုတာဒီရှောလမုန်မွေးလာခြင်းအဖြစ်တက်သေးထူနိုင်တယ်ဆိုတာကျွန်တော်ယုံကြည်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝအသက်တာမှာအခက်အခဲတွေဘယ်လောက်ပဲရှိခါလေကြတော့ဟာနာလို့ကျွန်တော်တို့ကျိုးပဲ့ကျင်သွားတော့နှလုံးသားနဲ့ညှိုးနွားနေတဲ့နှလုံးသားနဲ့ဘုရားသခင်ကိုမျက်ရည်နဲ့ဆူတောင်းပြီးတော့သစ္စာဂတိပြုပြီးတော့ဆူတောင်းရင်ဘုရားသခင်မငြင်းနိုင်တဲ့ဆူတောင်းခြင်းဖြစ်တယ်ဆိုတော့ကျွန်တော်ကိုအားပေးချင်ပါတယ်เนาะကျွန်တော်တို့ဒီနေ့မနေ့ကြားနာနေရတဲ့မျက်ရည်အကြောင်းเนาะမျက်ရည်အကြောင်းဒီစာလဆရာရ
ပြောထားတဲ့မျက်ရည်ဆိုတာကျွန်တော်တို့ကအမြဲတမ်းမရှိပါဘူးเนาะမျက်ရည်ရဲ့နောက်ွယ်မှာအမြဲတမ်းပျော်ရွှင်ဝမ်းမြောက်ခြင်းရှိတယ်ဆိုတာကျွန်တော်ဒီကြားပတ်ရှင်းရပြီးဖော်ပြထားပါတယ်เนาะဆလာနောက်ဆုံးကြားပတ်လေးတစ်ပတ်နဲ့ကျွန်တော်အဆုံးသတ်မှာဖြစ်ပါတယ်ဆလာကြားခန်းကြီး30အငယ်9မှာဘယ်လိုရေးထားလဲဆိုတော့အမျက်တော်သည်ခဏထွက်၏ကျေးဇူးတော်မူကားတစ်သက်လုံးတည်ညဥ်ရ၌ငိုကြွေးခြင်းသည်လာ၍တဲခို၏နာနတ်ရ၌ကတချင်းဆိုရသောအခွင့်ရှိ၏ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဘဝအသက်တာမှာငိုကြွေးခြင်းဆိုတာခဏပဲတဲခိုတာဖြစ်ပါတယ်เนาะအများတော့မဟုတ်ပါဘူးဘုရားသခင်ရဲ့ကျေးဇူးတော်ကတစ်သက်လုံးဖြစ်တယ်เนาะဒါကြောင့်မလို့နာနတ်ရနဲ့ကျွန်တော်တို့ဒီတချင်းဆိုရသောအခွင့်ရှိတယ်ဆိုတာဒီကြားပတ်လေးနဲ့သုံးသပ်ခြင်းဖြစ်ပါတယ်เนาะအားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ